တချို့လူတွေကပြောတယ်နော်လူဆိုတာတင်မျိုးကြီးပဲတဲ့တလောက်ကြီးစူးစားစရာမလိုဘူးတဲ့အဲ့ဒါကပြောရမယ်ဆိုရင်တန်းစားအတွေးခေါ်ဘိန်းစားတွေအတွေးခေါ်လူပင်းတွေအတွေးခေါ်ဖြစ်တယ်တို့မင်းကလေးတွေပေါ့မလာတဲ့လူဆိုတာလုံးဝမရှိဘူးပြင်းတဲ့လူမှမလာတာဝါအောင်ပိုဆိုပဆက်နေတဲ့လူမှမလာတာဒီဝါတာကိုလာခြင်းထိန်းထားလို့ရတယ်ဝိရိယရှိရှိနဲ့ကျမတို့ဟာဒီလောကကြီးမှာတန်ဖိုးရှိတဲ့လူတယောက်နေနဲ့ရက်တီတွားဖို့လိုတယ်ဟာတင်ပါပဲဘာလို့မှလဲစူးစားပြီးတော့အမလေးတည့်တေးရမှာပဲဘာလို့မှလဲကော်လာဂျင်တောက်ပြီးတော့တည့်ရမှာပဲဒီဓာတ်စာတွေတောက်ပြီးတော့ဘာလို့မလဲတဲ့ဒီအတွေးခွာပါလဲဆိုတော့ရံပညာမဲ့တယ်လို့သိတာတယ်။လောကကြီးမှာလူတစ်ခေါက်ဖြစ်လာဖို့ဆိုတာလွယ်သလားစဉ်းစားကြည့်။လူဖြစ်လာပြီးဆိုမှလအောင်နေမယ်မဝလာအောင်ထိမ့်မယ်ပြီးရင်အလုတ်ကိုကျမပြောပြီးပြီးနွားလိုလှုပ်ပြီးစူးစားသွားမယ်ပြီးရင်စီးစိမ်ဥစ္စာကိုခံစားမယ်။ထမင်းသုံးနှစ်ထက်မှမပါတဲ့ဓာတ်စာတွေကိုလိုအပ်တယ်လို့အကုန်သုံးသွားမယ်။ကျမဥပမာတစ်ခုပြပြမယ်။တချို့ကယ်ဆီယမ်ဓာတ်လိုတယ်။ကယ်ဆီယမ်ကိုဒီကနေဖြည့်မယ်လေ။တချို့ဟော်မုန်းဓာတ်ပျောက်သွားတဲ့အခါမှာဝေဒနာ၈မျိုး၉မျိုးလောက်ခံစားရတယ်။အဲ့ဝေဒနာရှစ်မျိုးကိုမျိုးကိုကိုကယောဂဖြစ်တယ်ဆိုပြီးမှစိတ်ခံတတ်ပြတယ်စိတ်အောင်ပြတယ်ဘာလို့မတွေ့ဘူးခံစားနေတာကိုပဲသိတယ်အဲ့ဒါဘာဓာတ်လဲဟော်မုန်းဓာတ်ပျောက်သွားလို့ဖြစ်တယ်အဲ့ဟော်မုန်းဓာတ်ကိုကျမတို့ကအဝတ်မုံပြားတလက်နဲ့ပြားဘရင်ပြားသုံးပြားနဲ့ကယ်သွားလို့ရတယ်နော်ကျမအခုလက်တွေ့ဟော်မုန်းဓာတ်ကယ်ဆီယမ်ဓာတ်ဘာရှိရှိမြတ်ဓာတ်တွေကိုထမင်းသုံးနှစ်မှာမပါနိုင်ဘူးကျမတို့ကကိုကြိုက်တာပဲကိုစားတာငပိကြိုက်တယ်လက်ဖက်တော့ကြိုက်တယ်အရသာလေးလေးပြင်းပြင်းနဲ့စားလို့ရှိရင်ကျမတို့မှာကြက်မရချွရင်းတယ်ကြောက်ကတည်းကမခံနိုင်ဘူးအသေးတွေမခံနိုင်ဘူးသိတယ်ဒါပေမဲ့စားခြင်းခန္ဓာထဲကိုဝင်သွားတယ်ဒီအစားအသောက်ဒီရှားဆောင်တွေအားလုံးနဲ့ဓာတ်မဖြည့်လို့ကတော့ဘယ်လိုမှအဆင်မပြေဘူးမကြမ်းမနိုင်ဘူးပြေးခြင်းတော့ဆုတောင်းမပြေဘူးခက်ခက်ခဲခဲနဲ့တချို့လေဖြတ်ထားတာ16နှစ်ကတည်းကပေါ်မှာဒုက္ခပေးသွားတဲ့ကျမတငယ်ချင်းအမေအဖေတွေအများကြီးနော်။ဒါကြောင့်ကျမတို့ဟာလူဖြစ်ရကြိုးနှက်အောင်ကြိုးစားမယ်။ထမင်းသုံးနှစ်ထက်မှမပါတဲ့ဓာတ်စာတွေကိုတောက်မယ်။ဒီကရှားဆောင်ငါးစီအထွေထွေဓာတ်စာတွေနဲ့ကျမတို့ခန္ဓာအတွင်းကလီစာတွေကိုတန့်ရှင်းရေးလုပ်မယ်။ဂျာမနီကောလဂျင်ကကိုဝင်ဆောင်နှုတ်တိုင်းမိခင်တောက်လို့ရတဲ့အရာသူကကျမတို့ရဲ့အလတ်ဓာတ်ထလန်းဖလန်းထနိုင်အောင်အစလလပပလေးနဲ့တင့်တင့်တဲတဲလေးနဲ့အိုရုပ်ဆော့ဆော့စစ်စစ်မတွင်အောင်လို့ဂျာမနီကောလဂျင်တောက်ရပါနော်တောက်ပေးကြပါကျမရဲ့စကားကိုနားထောင်နိုင်တော်သူသည်တကယ်ကိုကုသိုလ်ထူပြီးကုသိုလ်မြဲတဲ့လူဖြစ်တယ်ကျမဘလို့ပြောပြောအမလေးဒီကောင်ကရောင်းချင်တာအမလေးအပလာတာပါဖြစ်တယ်ညာဖြစ်တယ်ကျမကိုရှုံချမင်းအမေနှိတ်ချနင်းချပြီးတော့ပြောသွားတဲ့လူတွေဟာအကုသိုလ်အင်မတန်များတာသူပိုက်ထားပြီးပစ္စည်းကိုဒါပေမဲ့သူပါဇက်ထဲကိုတွင်းလို့မရဘူးဘယ်လိုမှတွင်းလို့မရဘူးချိန်စာမိတာအဲ့လိုချိန်စာမိတဲ့လူမဖြစ်အောင်ကိုယ်တို့ထူးတဲ့လူဖြစ်အောင်ကျမတော်တတ်တာပြောတဲ့စကားကိုယုံယုံကြည်ကြည်နဲ့လှုပ်သွားတမိသားစုလုံးဝင်ပေါ့မယ်ဝင်ပေါ့တယ်ဆိုတာပါလေပတ်စံမကုန်ဘူးယောဂါစိုးတွေမဝင်လောင်တားဆီးနိုင်လို့ဝင်ပေါ့တာနော်ပတ်စံရှာနေတဲ့လူငယ်တွေကလည်းမပင်ပန်းဘူးဒါအဓိကနော်ယောဂါဖြစ်လာပြီဆိုရင်လူတိုင်းကဟာရှိသမျှရှိစိမ်ဥစ္စာတွေအကုန်လုံးပေါင်းမယ်ရောင်းမယ်အကုန်လုံးကုတာလေကို့ဖေကို့အမေလေးကွာအကုန်ကုပေးခြင်းနဲ့ပတ်စံမရှိဘူးအကုန်လုံးကုန်ရင်လည်းနောက်ဆုံးကုန်လည်းကုန်သွားပြီသူတည်သွားတယ်ဘာလို့မလဲမဖြစ်ခင်မှာကြိုတင်ကောက်ွယ်ပါဖြစ်သွားပြီဆိုရင်ကျမကိုမေးပါကျမကကျမရဲ့အဟာရဆရာမဖြစ်တယ်အပလာမိမမဟုတ်တဲ့အတွက်ကျမပြောတဲ့စကားကိုထိထိမိမိလေးယုံပေးကြပါမိသားစုပျော်ရွှင်ရမယ်ဝေဒနာခံစားခြင်းကင်းမဲ့မယ်လက်လာပပပျော်ပျော်ရွှင်ရွှင်နေရမယ်ဒါမှလူဖြစ်ရကြိုးနဲ့တလေโอเคနော်